ကျွန်တော်ဒီနေ့အတွက်သရော်စာလေးတစ်ပုဒ်ကိုဖတ်ပြချင်ပါတယ်ဒီသရော်စာလေးကိုတော့ကျွန်တော်ကိုယ်တိုင်ပဲရေးသားထားတာဖြစ်ပါတယ်ကျွန်တော်ရေးသားထားတဲ့သရော်စာများစုဟာမြေပြင်ခြေနေသတင်းချက်လက်များအပေါ်အခြေခံပြီးရေးသားထားတာဖြစ်တဲ့အတွက်တရားရာဂိုင်းလုံးသရော်စာစစ်စစ်တော့ဖြစ်ချင်မှဖြစ်ပါလိမ့်မယ်ခင်ဗျာကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြတော့ပြည်တွင်းပြည်ပမှချစ်တော်များနဲ့အတူမြန်မာပြည်သူပြည်သားများအားလုံးဘေးကင်းချမ်းသာကြပါစေဗျာအကြီးတော်ပုံအောင်ကိုအောင်ရမည2024ခုနှစ်အတွက်တကြံစာနှစ်အမီကတဖြုံဖြုံကင်းနှစ်တီနှစ်ကိုတစ်ကထိုးကြွေဤစစ်သားမယားများကိတ်ဆောင်ဤပိတ်ရက်ကိုနန်းတွေဆောင်ဤတင်တာကိုအောင်ပြေဆောင်ဆောင်ဤတကြံကိုဘောမာတွေဆောင်ဤလျှက်စစ်မီကိုရက်ွက်ဆောင်ဤလွယ်ကျဲကို KNA ဆောင်၍နေပြည်တော်ကိုခွေးအတွေဆောင်ဤလူတို့ဤအတ္တိပရိကဒုက္ခမိန်ခွေးတို့ဤမင်းဆရာကမအားလားငှက်တို့ဤကောင်းဆက်ရာကမြေပြင်တစ်ပင်တို့ဤတွားရလန်ကတရုတ်ပြည်ဝါတို့ဤအဓိပတိကဣယောင်ဝါနတ်ခတ်၆လုံးငုပ်၍ခုနှလုံးပေါ်ဤဘိုလ်ချုပ်ဘုံမှုတို့ကောင်းစားအံအောက်ခြေစစ်သားတို့ကခေါင်းပြအံတက်မမှုများဘုံမကျဲခံရအံလေပဲများအသေးရဲအံတန်းပြည်မင်းစစ်တီကရန်သူဟူသည်မအောင်မြင်အံဘုရောမဲတူကဒလန်လူတွေဝိုင်းရိုက်လို့ကြွေလက်တန်းတသမိလူလင်များရိုးသားစွာခိုဆာအံမလာတက်စစ်ကြောင်းထိုးသောရွာများတွင်မိလောင်ဖန်များအံထိုနှစ်ဖွာသောသားကစစ်ဖေးဆောင်စခန်း၌နေရအံဤကအတာစက်ခုအလိုသည်2024ခုနှစ်တွင်အတာစားသည့်နေ့သည်အင်္ဂါနေ့ဖြစ်သည်တကြမင်းသည်ဤဝီကစီ၍လူပြည်သို့ဆင်းရာနတ်ပြည်၆ထက်အကျုံမှမိပြတ်တာနှင့်ကြုံပြီး EPC ကို Emergency Call ခေါ်နေတော့လေလိုင်းရာစာအမည်ရှိသောနုကြည်ဂျိုမင်းသည်ဂျပန်ရိုးရာဝတ်ဆောင်ဖြစ်သောကီမိုနိုကိုဝတ်ဆင်လျက်ကာမီကာဇီဒရုန်းကိုစီး၍လက်တစ်ဖက်ကလေတပ်လက်တစ်ဖက်ကစစ်ရုံးကိုညွန်၍အရှိမြောက်ရက်မှသည်နေပြည်တော်သို့ဝင်၏တကြံကြသည့်ရက်မှတနင်္ဂနွေနေ့ဖြစ်၏ထို့ကြောင့်တနင်္ဂနွေသာသမီတို့သည်အနောက်တောင်တောင်အရက်ရှိတစ်ပင်ရင်တွင်ဒန်းညွန်ရန်အားရှောင်ရန်ပောက်တူးကိုအရင်ပြု၍အားနှင့်ကင်ဆောင်လျက်ရေရနာမြတ်သုံးပါမိဘဆရာသမားနတ်ဒေဝာများအားယိုသေးပြုလျက်လိုရာစုတောင်းပြီးဂရုကျင့်တူးသည့်အမှုကိုပြုကြကုန်၏တင်းညံခါ၌လူတို့ရှောင်ကျင်အပ်သည့်တရားနတ်တို့တနင်းတကြားတော်မှမပြုအပ်သောနှလုံးမသားမယားပုစွေတော်ကကာမတဏတေရီတေရက်အမျက်ထွက်ကုန်ခက်ရန်ဖြစ်ပွားတစ်ပင်ခုတ်ဖြတ်တက်ဖြတ်ညင်စေအယောင်းအဝယ်အလဲလဲမအလာဤနွားများမှတပါမပြုတ်ကျင်ရာဤကားတကြံအခါရှောင်ရန်အမှုတီတနေ့ကနွေသာသမီများဤနှစ်၌စဉ်စားတွေးခေါ်လွန်း၍ဘောမှုထံဥပဒေကိုမရှောင်လွှဲနိုင်မဲမဲပေါရာခင်းရှိ၏ငွေကြေးမရှိပါကတေသာပေါက်ပါရဲ့အချစ်ရဲတွင်ကြိုက်သူရှာ၍ရရယူရမည်ဘဝရှုပ်ထွေးမှုကြုံရအံလုပ်ငန်းသည့်အတွက်စတင်ခြင်းသူများဖို့အွန်လိုင်းတွင်နာမည်ကြီးနေသောလိန်နီးပေါင်းစုံနှင့်ငါးပစ်စလော့ဂိမ်းများကိုလေ့လာကြပါကုန်ကျမ်းမာရေးအတွက်ဟီလာထာယောဂါစောက်တင်းမတုတ်ရမနေနိုင်ယောဂါစသည့်ယောဂါများကိုခန်းစားရအံရေရယာတနင်္ဂနွေနေ့နနက်9:45မိနစ်တွင်အုံဒီသုံးလုံးလက်လုတ်ဘုံတစ်လုံးကိုရော့၍ရက်ကွက်အုတ်ကြီးအိမ်တွင်းသို့ပြည်ရင်နှုတ်မှနင့်တန်နင်ခံဟူ၍ရေရွတ်ဆူတောင်းပါအကျိုးပေးကနန်းမှာနှစ်ကိုတုံညာတနင်္လာသာသမီများအိနှစ်တွင်ဂျိုင်းတောင်နှင့်စာအုပ်ရောင်းသောသူများတောင်မကယူနီဖောင်းဝတ်ခစ်သည့်ဓမြများနှင့်လည်းကြုံတွေ့ရအံနှလုံးဒီရောင်းခြင်းချဲရောင်းခြင်းဘောလုံးပွဲကော်မရှင်စားလုပ်ခြင်းများဖြင့်အကျိုးအမြတ်များအံအချစ်ရဲ့တည်ငြိမ်မှုကာလဖြစ်ပြီးမြေသူကမှစိတ်မဝင်စား၍သမီးရည်စားပြဿနာဘာတစ်ခုမှမဖြစ်အံ
ကျမ်းမာရေးမှာကိစ္စရဲ့တိုင်းကိုဆန်းဆန်းတင်၍ခင်မမို့အေးဖြစ်ခြင်းသည့်ယောဂါကွေကာတောင်းပီအကယ်ဒမီရခြင်းသည့်ရန်အောင်မဝေဒနာတို့အားခံစားရနိုင်အံရေရယာတနင်္လာနေ့မနက်9နာရီ36မိနစ်တွင်အန်ဖာ TV သို့မဟုတ်မြောက်ဝီရီကိုဖွင့်၍တတ်ချုပ်ကြီးမျက်နာကိုစစ်စစ်ကြည့်ရင်မအလာဟု9ချိန်တိတိရေရွတ်ပါအကျိုးပေကနန်းမှာ38အင်္ဂါသာသမီများဤနှစ်တွင်ဆွေမျိုးသားချင်းထဲမှစစ်တပ်နှင့်ပတ်သက်နေသူများ၏သတင်းစိုးကိုမကြာခဏကြားရလက်တန်းစိတ်ကြောက်ကြရဖြစ်နေသည့်ကာလဖြစ်၍အားလင် Facebook နှင့် YouTube တွင်ကလစ်လုပ်ပြီးတည်ငြိမ်မှုအားကောင်းစေရန်အထူးကြိုးစားရမည်ကာလဆိုလင်မှတ်မှားပြီမိသားစုနှင့်ခဏတာခွဲရောက်ပြီးတိုင်းပြည်အကျိုးပြုလုပ်ငန်းများတွင်ပါဝင်ရအံအချစ်ရေး၌စော်ပစ်ခံဘဲပစ်ခံကာလဖြစ်၍ချယ်ရီသင်းသချင်းတွေနားထောင်ရင်းသာသနာ့ပံဝင်ခြင်းလောက်တဲ့အထိပြောင်းများရခြင်းတွေကြုံတွေ့ရနိုင်သောနှစ်ဖြစ်သည်ကျမ်းမာရေးတွင်လူစုစုလေးလေးမိခြင်းဘူတာယုံတွင်တင်မောဆောင်မိခြင်းစသည့်အာယုံကျော်ဆံရခေယောင်၆ချယောဂါများကိုခံစားရအံရေရယာအင်္ဂါနေ့မနက်9နာရီ45မိနစ်တွင်အနီးဆုံးစစ်စေးရေးဂိတ်တစ်ခုသို့သွား၍ထိုင်ကုန်များပေါ်သို့ခွေလျားသည့်အမုံများဖြူပြီးလိုရာစုတောင်းပါအချိုးပေကနန်းမှာနှစ်၄တဗုဒ္ဓဟူသာသမီများဤနှစ်တွင်စွန်စားလုပ်ကံရသောအလုံများနှင့်အချိုးပေအံစနေနံတော်လန်ရေးနှင့်ဆိုင်သောအလုံများတွင်ကိုရောစိတ်ပါနှိ၍ပါဝင်မှာကအထူးပင်ကောင်းမွန်အဆင်ပြေနိုင်သည်အချစ်ရေးတွင်လည်းပြည့်ဖက်ရသောသဘောရှိကထူးကျွန်ထက်မြက်သောယောက်ျားမိန်းမများတို့နှင့်စုံတွေ့တတ်၏သောတော်လဲဆောင်ရင်ဆိုင်ရင်တွေ့ဆုံးသွားနိုင်သည့်သဘောလဲရှိပေရာရာတို့အမြန်ယူထားမှတန်ခါကြမီကာလဖြစ်သည်ကျမ်းမာရေး၌တွေ့ဆုံးကင်ချင်းမိရဲ့ပင်မိရဲ့ချောက်ဖြစ်ခြင်းနှင့်ကောက်ယောဂါဝေနာတို့ကိုခံစားရအံရေရယာဗုရဟုနှင့်နနက်17နာရီ17မိနစ်၌နိဆရာ PDF တားပြိုတမိပြိုလူလူလေးများထံသို့ဝါညွန့်ပုံပို့ပြီးစိတ်ထဲမှဝါပရစေဟုဆုတောင်းပါအချိုးပေကနန်းမှာ33ရာဟုသာသမီများဤနှစ်တွင်ရဝေးရန်ဤမှာတတ်ထောက်ခံသူဆွေမျိုးတို့ဤသတင်းဆိုအားကြားရအံပညာရေးနှင့်ပတ်သက်၍လည်းဤကာလတွင်စမွေးဝဲကိုနှစ်ခါပြန်ဖြေရလက်တန်းသာသမီရေရနာများနိုင်ငံရခြားသို့သွားရအံအကယ်၍စစ်မှုထမ်းရသည့်အထက်ပါသွားလင်လည်းနိုင်ငံခြားသို့ရောက်ရလက်တန်းအလံဖြူပြသောသာသမီများအတွက်ဂုံယူရသောအချိန်ဖြစ်လက်တန်းအချစ်ရင်မှာကန့်ခင်နိုင်ပြီးဘလောက်တွယ်တွယ်ပြတ်မှာပဲဟူသောကိန်းသို့ရောက်ရှိနေအံကျမ်းမာရေး၌ဤပါရင်သိပေါ့မိသောဝေဒနာကိုခံစားရအံရေရယာဘုရဟုနေ့မနေ့10နာရီ36မိနစ်တွင်စိတ်ချယုံကြည်ရသည့်တော်လန်ရေးအဖွဲ့တစ်ဖွဲ့ထံသို့အရာအလုံးပြောင်းပြန်ဖြစ်အောင်မောင်းပြန်ဖို့ဆိုပြီးကူပါအချိုးပေကနန်းမှာ383ကြာသာဝရေးသာသမီများဤနှစ်တွင်ရိုးသားမှုကိုမိတင်းလုပ်ကံ၍ယင်းဤမြုံနံမှုတို့သည်အကြောက်တရားဖြင့်လာပြီးသာသမီတို့၏ကူညီပံ့ပိုးမှုဖြင့်ချမ်းသာမှုကိုရရှိနိုင်အံဘာသာရေးစိုက်ထုတ်မှုအတွက်ညှမ်းစီပြီးဖျားတည်နိုင်သလိုအလူတန်းနှင့်အကြမ်းဖက်မှုတို့ကလည်းမပြတ်ရှိနေရသည်ဘဲသူတေတေငတိမာပြည့်ရော်စိတ်တွန်းတက်ပြီးဘာသာချားတွေကိုအသုံးချ၍ကိုကျိုးကိုဆောင်ရွက်အံခရီးသွားရာ၌ဘေးဒုက္ခကြုံတွေ့နိုင်၍အိမ်တွင်အောင်ရလက်တန်းအချစ်ရေးမှလည်းအောက်လန့်တစုကြောင့်ဖောက်ပြန်မှုကြုံရအံကျမ်းမာရေးမှလည်းစားသမျှဆေးမဖြစ်ဖဲဘေးဖြစ်နိုင်၍အချိန်တိုင်းကြောက်ရွံ့သည့်ယောဂါကိုခံစားရအံရေရယာကြာသာဝရေးနှစ်နှစ်17နာရီ45မိနစ်တွင်မုံလုံးရေပေါ်ငါးလုံးကိုရှာမထီအာမထီမျိုးချ၍မင်းအောင်လိုက်မအေးလို့ဟု၃ချိန်တိတိအော်ဟစ်ပါအချိုးပေကနန်းမှာ41တောက်ကြသားသမီးများဤနှစ်တွင် live တွင်ယင်းဝင်ငွေရှာသောနှစ်သို့မဟုတ်မီဒီယာကြောင့်စီးပွားဖြစ်သောနှစ်ဟုဆိုရမည်အရှက်မရှိယုံနှင့်ဥဆိုချမည်ဖြစ်သည်တမရော်နေလိုခန္ဓာမျိုးမှာဥပြယုံနှင့်အပြောင်းလဲရာထူးတိုးရန်ရှိသည်အံဝင်ခွင်ကြဖြစ်သောဘုံမာယာခြင်းနှင့်တိတ်ခမရှိခြင်းတို့အပေါ်ညှင်းခုန်နေရခြင်းကြောင့်ဆွေမျိုးများကြောင့်မျက်နာမရပဲရှိအံလောကစည်းစိမ်ကိုခံစားလုံးပြီးအမောင်ဘက်ချမ်းမှာခွေးဖြစ်သွားနိုင်သည်အချစ်ရေးတွင်လည်းပြစ်ပြေးခံရခြင်းရှိသည်ချမ်းမှာရေး၌အာဘုဆောင်နိုင်ခြင်းပါဇက်ထဲမှာတရေတများများကြခြင်းတ
တစ်ချက်တစ်ချက်ထပီးဥချင်းစသည့်ယောဂများခံစားရတတ်သည်ရေရေယောင်တောက်ကြနေမနဲ့10နာရီ17မိနစ်ချိန်တွင်စပေးရှောင်ရ၍အတိဒုက္ခရောက်နေသောကလေးငယ်များကိုလှူပါအညံ့တွေချက်ချင်းပြေပြောင်းပြီးအကျိုးပေးကနန်းမှာ984စနေနေ့သာသမီများဤနှစ်တည်မြေပြင်နှင့်ဝေဟင်နှမျိုးလုံးမှကတ်ဆိုးတွေအစိတ်ရှိသောဓာတုလက်နက်ပစ္စည်းတွေကြောင့်ဘေးတင့်တတ်သည်အိမ်ထဲမှာနေရင်ကတိုက်ခံရနိုင်သလိုလေမြန်စီးရင်လည်းရေနစ်နိုင်ခြင်းရှိသည်စစ်တပ်ရမှ၆၍ PDF ထဲသို့မဝင်တော်လဲပေါ်တာဆွဲခံရ၍ရှေ့တန်းတွင်မာလခီယာခြင်းရှိသည်ငွေလုံးရင်းနှင့်ဖြည့်ရှင်း၍ရနိုင်တော်လဲလိုအပ်တဲ့အခါထပ်ဆွဲခံရခြင်းရှိသည်အချစ်ရေးတွင်လည်းပြက်လိုက်ခွဲလိုက်နှင့်တန်တရာလဲနေမည်ကျမရေးတွင်ကောင်းမရှိသလိုခံစားရခြင်းအုံနောက်ပြက်နေသလိုဖြစ်ခြင်းနှင့်ကျမနေပြီးဟိုဘက်မတူရဲ့ဒီဘက်မတူရဲ့စသည့်ယောဂများကိုခံစားရတတ်သည်ရေရယာစနေနေ့နနက်17နာရီ45မိနစ်ချိန်တွင်မိမိကိုယ်ကိုမှန်နှဲတွင်အသေးချာကြည့်၍ဓမ္မနှင့်အာဓမ္မကိုအသေးချာသုံးသပ်ပါအကျိုးပေးကနန်းမှာ383ညပုံမင်္ဂလံဒိဋ္ဌိပထမံလာဘံဆရာဝေး